ကျွန်းအကျွန်းလွတ်အောင်ပို့ဖို့ကိုခွင့်ဆိုင်အကျွန်းလွတ်အောင်အကျွန်းကကာမေတုကာမတုခန္ဓာနိရောဓောဆိုသမစကြာဒိဗ္ဗဟာလွတ်လွတ်နေအကျွန်းကမလွတ်မလွတ်ဖက်ပြက်နေအယုံငါးပါးလွတ်အောင်အယုံငါးပါးလွတ်ရင်ကိုယ်ကပထမဆုံးဖြစ်သွားအစွန်းလို့အောင်မက်စီတော်ဘာလို့နားတော်လဲအစွန်းနေပဲဓမ္မနုပါဒနာကြတော့သက်ခုံးစပဇာနာတိဆိုမက်စီကိုတိပဲအရှင်ကိုတိပဲမြင်လိုက်တဲ့တန်ရောစင်ကိုတိပဲအဲအဲ့တော့ဆိုရင်အစွန်းလွတ်သွားတယ်တန်ရောစင်မရှိဘူးရှိတယ်တန်ရစေမရှိမှအစွန်းကလွတ်ပါဒီပါယုံကိုလည်းမသိဘူးစက်ခုကိုလည်းမသိဘူးဆိုရင်အစွန်းကမလွတ်ဘူးအဲဓမ္မနုပါဒနာတော့မှအစွန်းကလွတ်မယ那是这个不咋咋那地呗你把人那地呗这个文人家的单药人这多少这个文人啊单药人我那地呗文人啊单药人呗哎单药人乐多嘛中华人乐嘛哎ရာကာမေတုအာယု၅ပါးကကာမေတုရှိသေးတယ်အာယု၅ပါးအဝမင်းဒီပါအာယုပါကြဓမ္မယုံတွေရောက်သွားတယ်ပညာဝိရာကတော့ဝိပဝိရာကတော့ယုံမှန်းသိပြီးတော့ຢာကကင်းတာတင်ညာမှန်းသိတော့တင်ညာမှာလည်းကင်းတယ်တင်ညာကလည်းຢာကနဲ့နေတယ်တင်ညာကတင်ညာပေါက်ပြန်လိုက်လို့ရှင်ရင်ဒါຢာကရောက်သွားတာပဲတင်ညာအတိုင်းနေသာပညာဤဟာပညာအဲ့လိုဆိုပေးရတယ်အဲ့ဒါဥပါဒနဲ့ခန္ဓာကိုသိတာပညာဆိုရင်ပညာရိုးရိုးပဲနေဤဟာပညာပညာရိုးရိုးတော့မှဣတိပညာဣတိပညာရတမှုရောဆိုအဝိဇ္ဇာရောက်သွားပြီအဝိဇ္ဇာဟာပညာဖြစ်ကြောင်းတဏှာလည်းတင်ညာဖြစ်ကြောင်းပဲတဏှာဖြစ်ပြီးတော့တင်ညာဖြစ်ပြီးတော့တဏှာလည်းဖြစ်တာပဲဝေဒနာတဏှာဒိဋ္ဌိပါတဲ့ဝေဒနာဥပါဒနဲ့ခန္ဓာဖြစ်သွားအဲဒုက္ခတစ္ဆာဖြစ်သွားတယ်
အဲ့လိုလွတ်တောင်လွတ်တောင်ကော့ဖြစ်တာအငင်းငင်းနဲ့ဟောတမာတိလဲငင်းငင်းနဲ့နေရင်ဘာမှမဖြစ်တယ်လို့ဖြစ်တာလေကာယကံပြည့်ဝစီကံပြည့်မနောကံပြည့်မနောကံကအပြည့်များတယ်ခံပြင်းသွားတယ်မပြောချင်ဘူးမဲလို့မရဘူးအဲ့လိုခံပြင်းသွားတယ်စိတ်ဆိုးတော့ခံပြင်းသွားတယ်မေတာမရဘူးမပြောဘူးအဲ့ဒါစိတ်ဆိုးသွားတယ်စိတ်ကူသွားတယ်အဲ့မနောအဲ့ဒါဘာကံတော့အဲ့မနောကံသိရမယ်မနောစိတ်ကူသွားတယ်စိတ်ဆိုးသွားတယ်အော်အဲ့လိုဟိုအပြစ်ကြည့်တာကမှဟိုဟိုအပြစ်ကျူလို့အနောင်အပြစ်မဖြစ်တော့ဘူးဆိုရင်အဲတရားရတာအပြစ်ဖြစ်တဲ့ဟာတွေကိုကျူမပြောနိုင်မစိုးနိုင်မဲလို့မရဘူးခံပြင်းနေတယ်စိတ်ဆိုးနေတယ်စိတ်တုံနေတယ်စိတ်ခုနေတယ်အဲ့ဒါကြီးဒေါသခေါ်လေဒေါသဘာဝတုံးအဲ့ဒီဝတ်ကလွတ်မှာဝတ်ကလွတ်ပြီးရှင်နိဗ္ဗာန်ရောက်တာပဲအဲ့ဒေါသဆိုတာကိလေသာဝတ်ကမလွတ်ဘူးလားလွတ်သလားအဲ့လိုတရားလွတ်တဲ့ဆိုတာဝတ်အဲ့လိုလွတ်အောင်လွတ်ရတယ်လူကနဲ့ပြောရင်ခံပြင်းသလားစိတ်ဆိုးသလားစိတ်တူသလားခီးဆိုင်ကိုပေါ့ကိုစိတ်ခုသလားမနာလိုသလားမာနာကြီးသလားအကျိုးကပေါ့အဲ့လိုခါရင်ခီးဆိုင်ယူပါရုံမတိညာမှုအဲလိုကြတော့ဒီကားသာရူပေသပဇာနာတိယူပါရုံတိလိုက်ရင်ဒါရင်မပြည့်ပြန်အောင်အဲဓမ္မနုပါဒနာကအဲ့ဒီမှာမျိုးအဲ့ဒါဝိပါဒနာနဲ့တိတာဒါကမညံပေါ်ညံဟာမညံပေါ်ညံတာကကိလေသာမရှိဘဲနဲ့ပြီးတာအဲမဂ္ဂတမဒိဋ္ဌိအလသမဒိဋ္ဌိနဲ့ဒီလိုသောတာနာမည်ပေးတာမညာပေါ်ညာညာငောညာငောညာငောနာမည်ပေးတာဝိပဿနာညာညာဟုတ်အဲဝိပဿနာရှုလိုက်တော့ဝိပဿနာညာဝိပဿနာတမဒိဋ္ဌိအတူတူပဲငံောအနေပေးတာကံရနေပေးတဲ့ကာမတမာဒိဋ္ဌိတမာဒိဋ္ဌိအနေပေးတာဆင်းရဲညာနေဒါကကိုလှုပ်ရှင်နေဖြစ်တာမဟုတ်ဘူးအစွန်းလွတ်မှတမာဒိဋ္ဌိကဖြစ်တာအစွန်းမလွတ်ရင်မဖြစ်ဘူးသမလကနဲ့အဲ့ဒီဟာတွေပြောနေလို့မရဘူး။ရူပရူပအနစဆိုတဲ့အစွန်းနေရလွတ်ရမှာ။ကာမတမာဒိဋ္ဌိဖြစ်တယ်။သမလရင်ရူပဇံအရူပဇံနဲ့ဇာနာတမာဒိဋ္ဌိကမရောက်ဘူး။အစွန်းတော်မလွတ်ဘက်ပြက်နေ။ဇာနာရယ်ဇာနာရှင်ဆိုတယ်။ဒါဝိပဿနာမှဉာဏ်တမာဒိဋ္ဌိမှ
လေချူလိုက်တာလေးနဲ့တခါရင်စိတ်ကူးလိုက်တာလေးနဲ့ဒါရဲပြီးသွားတယ်လေမချူလိုက်စိတ်ကူးတော့မဖြစ်ဘူးကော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 လှုပ်လှုပ်ကြည့်ရတယ်ဒါမှညာနေပေါ်တယ်ညာနေပေါ်မှကံနေနေပြီးတော့ပြိလိတာလေးကိလေသာတွေကညာကိုမကတ်နိုင်ဘူးညာရှိရင်ကိလေသာမရှိဘူးအကိလေသာမဖြစ်ဘူးဆိုရင်ကိလေသာဝတ်မဖြစ်ဘူးကိလေသာဝတ်မဖြစ်ရင်ဝိပါကဝတ်မဖြစ်လို့အဲတော့ကိလေသာဝတ်မဖြစ်လို့ရှင်ကမ္မဝတ်မဖြစ်လို့ဟာနိဗ္ဗာန်ကမဖြစ်လို့ဟာနိဗ္ဗာန်ပဲဖြစ်လို့ဟာဒုက္ခသစ္စာပဲအဲ့လိုဉာဏ်ကရောက်သွားတယ်ແນ່ອ້າຍວົວຕ້ອງມາບໍ່ແມ່ນແນ່ວົວຕ້ອງມາລະອ້າຜິດແຫຼະຫາວິຣາດວ່າບໍ່ຜິດແຫຼະຫານິບານອ້າຍຍောက်ວ່າແດ່ຄວແນ່ວິຣາດອ້າຍລະນີ້ຄວນະປູເລີຍເບຄວຄິດລະຊິຍວິຣາດကိလေသာဖြစ်ရင်ပေါ့ကိလေသာဖြစ်ရင်ကိလေသာဝဲကာမဖြစ်ရင်ကာမဝဲအမျက်စိတွေနားတွေနှာခေါင်းတွေဖြစ်ရင်ဝိပါကဝဲအဲဝတ္တဘုကဖြစ်တာဘုဝိဝတ္တဆိုမဖြစ်တာဟာအဲအဲ့လိုပြောရတယ်ရာမေကြီးကဖြစ်တယ်သိကြဖြစ်တယ်အတမဒိဋ္ဌိဖြစ်ရင်တမဖြစ်တာတရားဖြစ်တာတမဒိဋ္ဌိပေါ့မတမဖြစ်ရင်မတရားဖြစ်တာစိတ်တည်းထဲမှာစိတ်ထဲမှာကိလေသာဖြစ်ရင်မတရားဖြစ်တာမတမဖြစ်တာရာမတရားဖြစ်တာအတူတူပဲဝိတ္တဖြစ်တာကိလေသာဖြစ်လို့ရှိတယ်အခုကိုယ်မှာဖြစ်တာလေးတွေကြီးမဖြစ်ဘူးဆိုရင်အဝိဝိတ္တဖြစ်သွားဘူးနိဗ္ဗာန်ရောက်ပြီကိလေသာဝဲမဖြစ်ဘူးဆိုရင်နိဗ္ဗာန်ရောက်တာပဲကာမဝဲမဖြစ်ဘူးဆိုရင်နိဗ္ဗာန်ရောက်တာပဲဝိပါကဝဲမဖြစ်ဘူးဆိုရင်နိဗ္ဗာန်ရောက်တာပဲအဲအဲ့ဒါသွားရင်လာရင်လည်းနှလုံးသွင်းမဆဲခြင်းနဲ့ဆဲခြင်းကိလေသာဝတ်ဖြစ်ပြီးဒါကမဖြစ်နဲ့ဖြစ်လိုက်လို့ချင်းဝိပါကဝတ်ဖြစ်ပြီးအလဲလဲပြီးဖြစ်လို့သူကဝတ်လို့ဟောတာဟောဒါဝတ်ဝတ်ဝတ်ကလူတိုင်းဖြစ်လို့ရတယ်အမကုသိုလ်တွေပါလေဖြစ်နေပြီအဲဖြစ်လာကမ္မဝတ်ဖြစ်နေရဲ့အကုသိုလ်ဖြစ်ပြန်လဲကမ္မဝတ်ဖြစ်ပြန်ပြီဒီပါဇံတွေပါလေဖြစ်ရင်အဲဝတ်ဝတ်ဝတ္တကုသိုလ်ဖြစ်ပြန်ပြီဝတ်နဲ့မအဝါမမီမှာဝတ်ဝတ္တကုသိုလ်ဖြစ်တယ်အဲ့လိုအရုံနာမည်ရောအဲတရားနာတဲ့ခါကျတော့ဘုဒ္ဓရာများတော့နာမည်တွေသိတာပေါ့ကိုယ်ဖြစ်တဲ့နာမည်တွေသမောရဲ့နာမည်မသိဘူးဝိရတ္တဆိုတာနိဗ္ဗာန်ပဲ
กิริยาเวกิริยาเวก็เวไปพุทธิติผิดใจอิตมาโทจังเวจังเวมีอีโทไลจังพุทธิติผิดใจอิตมาโทจังเวจังเวมีอีเวเวสวาเวลารมพุทธิติผิดใจอิโทจังพุทธิติผิดใจอิตมาโทจังเวจังเวจังเวมีอีเวจังเวมีอีพุทธาโตพุทธาโตเวมมาเวมมาพุทธโตกินดีดีพุทธโตกินดีพุทธโตพุทธโตเวมมากินดีเวมมากินดีพุทธาโตพุทธาโตเวมมาเวมมาพุทธโตกินดีดีพุทธโตกินดีพุทธโตพุทธโตเวมมากินดีเวมมากินดีโอ้ยจ้าจ้าแต่ในบางแม่ไม่ยังคือนิพพานสภาตรงนี้อวุวจยกพอได้กว่ากูยาวู้แล้วตีตัวเลยสมมุติลุกได้ลุกได้นิพพานก็ไม่มียกแล้วไม่ยกป่าวู้สอกูก็ไม่ยกแค่เพียงกูบาวกินตรงกิริตาวกินนะกิริตาวกินกิริตาวกินในนิพพานยาวนี่กามาวกินกามาวกินในนิพพานยาวนี่ဥပါကဝဲဥပါကမျက်စိနေကလည်းမျက်စိလေးကယူပါရင်အာရုံမပြူဘူးဆိုဒါဝုဒ္ဒပဲနားကကြားရင်လည်းကိလေသာမဖြစ်ဘူးဒါဝုဒ္ဒမှသိရင်ကိလေသာမှန်ကိလေသာမဖြစ်ဘူးကြားတာကဝုဒ္ဒမဟုတ်ဘဲနဲ့ဘသူကပြောတယ်ဘယ်ဝါပြောတယ်နဲ့ဆိုတော့မှဒေါသကြီးလောဘကြီးဖြစ်တော့ကိလေသာဖြစ်တယ်အဲဝုဒ္ဒရသိလို့ရှိရင်ကိလေသာမဖြစ်ဘူးကြားတယ်ကြားတာပါဘာဝတုံးသာမန်ပါပါမြင်တာရောဘာဝတုံးသာမန်ပါပါဘုသူ့မြင်တယ်ဘယ်ဝမြင်တယ်ဆိုဘာဝတုံးသာမန်ပါပါအဲအဲ့လိုအဲ့လိုကိုပထမဆုံးညံကောင်းတာအဲ့လိုတိရောဘိုးမရှိပဲဝကင်းမြင်နေရတယ်ဘုမောကြည့်ရင်ကြည့်ရင်ကြည့်ရင်လာဘာဝတုံးသာမန်ပါပါကြည့်တာဘာဝတုံးမှန်ပါဘူးမြင်တာကဘာဝတုံးမှန်ပါဘူးအဲ့လိုကိုဝတ်ဝတ်တယ်ကိုကွက်ကွက်နေတော့မြင်မှဒါမှကိုယ်ကိုဝမန်းတည်တယ်ဒါမှမသုံးမမန်းတည်တယ်ဖေးတွေဘာတွေရောက်ရင်လဲဘာတော့ဝတ်နဲ့ဆိုင်ဖေးတွေဘာတွေရောက်ရင်ဘာတွေတော့ဝတ်နဲ့တွေ့နေဝတ်နဲ့တွေ့မပြောက်နဲ့ကြောက်ရင်ဘာဝတုံးသိတာဝတာအဲကြောက်မကြောက်ခဲနေရင်ဝင်မကင်းဘူးလားသိပါဘူးမရဏကဘာတော့ကိုယ့်ရမရဏကဘာတော့သိပါဘူးကိုယ်ဆိုင်တာပဲပဲအဲမရဏပြီးတော့ဇာတိမဖြစ်ဘူးဆိုရင်ဘာတော့သိပါဘူးအဲအဲ့လိုလေတည်တယ်အဲ့လိုတည်လို့ရှိရင်အဟိုအသေးဝင်းကမဖြစ်အောင်လုပ်နေဓာတိမဖြစ်အောင်လုပ်မဟုတ်လားမှန်ပါဘူးတဲပြီးကြောက်သွားလို့ရှိရင်ကြောက်တာနဲ့ဓာတိမဖြစ်အောင်မလုပ်နိုင်တော့ဘူးဒါမကြောက်ဘူးဆိုရင်တဲပြီးတဲပြီးဓာတိမဖြစ်အောင်လုပ်ရင်ဟောဓာတိမဖြစ်တော့တဲတာဘာတော့မရဏမရဏကြီးဘဒုတဲတာတော့ဘုဘုဘုပကြီးတဲတာလူတဲတာမဟုတ်ဘူးဒါအဲ့ဒါတဲအဲ့ဒါတဲတာကိုမသိရမင်းသာပဇာနာတိဆိုသေတာကိုလည်းသိရသေးတယ်။သေတာဘုသူသေတော်။သေတာပါဘုရား။ဘုဘကဇာမနာမရှိဘူးလား။ရှိပါဘူး။အဲကိုကြီးမလည်းဝိဘက်ရှိတယ်မျက်စိရဲ့လည်းမမြင်တော့ဘူး။စိတ်ကလည်းမကူတော့ဘူး။အဲ့ဒါဘာဖြစ်သွားတော့။သေတာဖြစ်သွားတယ်။အဲ့ဒါသေတဲ့ဆိုဘာတော့မရဏ။ဘာရမရဏတော့ဝိဘက်ကမရဏ။ဥပက္ခဥပက္ခမရဏဖြစ်သွားတယ်ဘုရားမရဏဖြစ်ပြီးတော့ဇာတိမဖြစ်ဘူးဆိုရင်ဘာဖြစ်တော့ဘုဝတ္တဖြစ်သွားတယ်ဘုကင်းသွားတာပေါ့မဟုတ်ဘူးလားဇာတိဆိုတာလူဇာတိဆိုတာလူဖြစ်သွားလို့လူဇာတိဖြစ်သွားတယ်စိတ်ထဲကလူလို့ဖြစ်သွားရင်ဟောဇာတိကလည်းဇာတိကလည်းလူဇာတိဖြစ်သွားတယ်စိတ်ထဲကဘာတော့
ဝိပါကဝဲစိတ်ကဘာတော့ဝိပါကဝဲစိတ်ကလူတော့မှတ်ရလိုက်တယ်ဘာဖြစ်သွားတော့ဖြစ်သွားတော့ဖြစ်ပါဦးဟာလူဖြစ်သွားပြီအဲဟောသေတော့သေကနေ့မှသူတို့သူတို့အဲအဲ့လိုခုစားဝဲပေါ်မှတ်ရလို့ရှင်ဖြစ်သေးလားဖြစ်သွားပါဦးအဲဝဲကုန်သွားတယ်ဟောတယ်ဒီကနေ့မှလူတော့သွားပြီးအမမရနဲ့မိမရဲတော့အမမရနဲ့ဟုတ်ကလားသမ္မာပါဗျာအဲခွေးတော့သွားအမမရငါခွေးလေးပဲဘယ်နဲ့နေမလုံးတော့သွားပြီးအမမရနဲ့ဘုရင်ထမင်းကြည့်ပါမလုံးနဲ့ခွေးလေးတန်ရောတင်လောက်တာနဲ့ဟောခွေးလေးကသွားပြီးတော့ကြောက်ခွေးမကြီးခွေးမကြီးဆိုခွေးမကြီးဝင်နေဝင်ခွေးတန်တယ်ဖြစ်ပြန်ရောအဲတန်တယ်ရောအဲ့လိုဟာဘုရားစာတော့မသိတာကစအဝိဇ္ဇာဘာတော့မသိတာဘာခေါ်တော့မောဟဘာခေါ်တော့အဲကိတ္တာဝတ်ခေါ်တာပဲအဲ့လိုမကြဘူးလို့ဆိုရင်မသိရင်လည်းအဲ့လိုဖြစ်တတ်တယ်အားလုံးသူဆက်ရတယ်ဟိုအဲ့လိုမသိတာကစတာပဲအဝိဇ္ဇာတော့မသိဘူးမတည်ဘူးဆိုရင်သင်္ခါရကုသိုလ်အကုသိုလ်အာနိစ္စဘယ်လိုလဲငြိမ်းနေတဲ့ခါကျတော့ကံကမပြတ်ဘူးကံပြောင်းနေတာအဲကံပြောင်းနေတော့ကံရဲ့အပြစ်တွေပါယူမတည်ဘူးအပြစ်တွေမတည်တော့ကံကအခုဓာငြိမ်းတာတော့မပြောက်ဘဲပြည့်နေတယ်နေဗံကြမှာအပြစ်ပြောက်တယ်တပ္ပဒေါသခတ်တင်တော့အပြစ်တော့ကိုတပ္ပဒေါသခတ်တင်တော့အပြစ်တော့ကိုအပြစ်ပြောက်တယ်ဆိုတာကလည်းအဲ့လိုနေဗံရောက်မှာပြောက်တယ်ဟောကကုသိုလ်တွေကလည်းငြိမ့်နေတာဇံလေးတွေပါလိမ့်ရအပြစ်ကအပြစ်ငြိမ့်နေအနေထိုင်းနေအမုံနေတော့ပေါ့အနေထိုင်းနေတော့မတရားဖို့တရားကြမှာအပြစ်ကပြောက်သွားတယ်မတရားဖို့တရားသောကြည်သံမတရားဖို့တရားမတရားဆိုဘယ်လိုဟာတော့မတရားဝင်လိုက်ဆိုရင်ပြိတ္တာတတ်သွားတာမတရားဆိုဘယ်လိုဟာတော့ပြိတ္တာတတ်သွားတာအဲမတရားပဲမတရားမတရားလို့ဆိုဆိုပေးရတဲ့တော်ကြမတရားဘုရားတို့နိဗ္ဗာန်တရားတို့ရပါလို့ရှင်ဘုရားတို့ဆိုရင်အဲ့ဒီမှာမတရားမှအောင်းမိလိုက်ရင်မတရားဖြစ်သေးလားဖြစ်ပါဘူးဗျာကိလေသာဖြစ်ရင်မတရားဖြစ်သေးလားဖြစ်ပါဘူးဗျာအဲ့ဒါမတရားဘုရားနဲ့သောသောပဲအဲ့ဒါမဲ့ကတမဒိဋ္ဌိပဲအဲ့ဒါကအကုန်ညံရောက်တယ်သမာဓိတ္တိပဲမတရားဆိုရယ်သမာဓိတ္တိကိုခေါ်တယ်ဘုရားရဲ့သမာဓိတ္တိပဲမတရားဆိုဟိုညာကဖြစ်ွားရည်အာယုံမပြူဘူးလေညာကဖြစ်တာအာယုံမပြူရဘူးမတရားခေါ်တယ်ညာကဖြစ်ရာသာသီယအာယမပြုတာအာယမပြုတာသူဟာမတရားခေါ်သည်သူဟာမတရားခေါ်သည်အကဲပါဆက်တယ်ဒကမာကြီးတို့ကြောင့်လွတ်ခဲ့တယ်အာယမပြုရာညက်ကိုမကင်းမဖြစ်နဲ့အဲ့ဒါဘုရားစိတ်ပါလို့ဆိုမှာသာရစွာအမျိုးဆုံးပြီးမအဲ့အာယုံပြိတ္တာကိုအာယုံကြီးကိုသွားအာယုံပြုလိုက်တော့မဖြစ်တော့ပြိတ္တာအာယုံကြီးကိုသွားအာယုံပြုလိုက်တော့မဖြစ်တော့အဲ့အာယုံမှသိရတယ်ပြိတ္တာအာယုံအဲ့ဒီအာယုံက
ကြည့်ရတယ်ခံစားဘူးတယ်အဲ့ဒီအာယုံကဘာဖြစ်ဘာဖြစ်လဲခံစားဘူးတယ်အဲခံစားဘူးတာကိုတော့တော့ပြီးအာယုံပြုတယ်ဟောစမ်းသာသနာ့ဘောသားရဲ့အာယုပါဗျာအဲ့ဒါကအတော်ဟောတဲ့အတော်ယုံကြည်တာသောစံအတော်ယုံကြည်တာအတော်ရှိလို့အတော်ယုံကြည်ရတယ်အတော်ကုန်နေဆိုတာအဲ့လိုသွားသွားပြီးတော့ပြိတ္တာအာယုကိုသွားသွားပြီးတော့အာယုမလုပ်ဘူးခဲ့ပြီလားပြပါတယ်ဗျာဘယ်ညာတို့အာယုကိလေသာအာယုံသိတယ်မဟုတ်လားကိလေသာအာယုံကဘုရုအာယုံတော့သံဃာကြီးတို့အာယုံလားဟုတ်ပါဘူးဗျာသံဃာကြီးတို့အာယုံလားဟုတ်ပါဘူးဗျာဘုရုအာယုံတော့ကိလေသာအာယုံပါဗျာအဲ့ကိလေသာအာယုံမှန်းသိရတယ်ငါအာယုံကိုတွားတွားမလုံနဲ့ကိလေသာကဘာတော့ဝဲရဲ့အာယုံမျိုးသွားသွားလို့တော့ဝက်ပဲဖြစ်လာပေါ့မဟုတ်ဘူးလားမှန်ပါဗျာအဲ့ဒါကိုသိအောင်ပြောတာပါလေငါအာယုံကြီးဒီမှန်နေသင်ဝဲအာယုံကြီးဝတ်ထဲမှာပြောတော့ဝတ်တရားမရှိဝတ်ထဲမှာပြောတော့ဝတ်တရားကင်းနေဆိုတာဓာန်ကြီးတော့မပြောဘူးကျင့်သွားဘုရားမရှိတော့ဘယ်နဲ့နေရောပြင်းသွားတော့အပြူမရှာဘူးလားအဲ့ဒါဟိုဘုရားပြန်ဖြစ်ပြန်ရောအဲ့ဘုရားမြဲသလားမြဲပါဘူးဗျာဒါအနိစ္စအဖြစ်ကတောင်းတယ်လားသိုးတယ်လားသိုးပါဘူးဗျာအဲ့အဖြစ်သိုးတယ်အဲ့ဒါဟိုဒုက္ခခေါ်တယ်အဖြစ်သိုးတာဘာခေါ်တော့ဘုရားပါဗျာအဖြစ်ကုသိုလ်လုပ်တယ်ဆံပန်းကတ်တယ်အဖြစ်ကောင်းတယ်လားမကောင်းပါဘူးဗျာအောင်မမကောင်းနာမလည်းခွင့်တည်တယ်အဖြစ်ဆိုးတာဘာခေါ်တော့ဒုက္ခပါဗျာအဲဒုက္ခလို့သိရတယ်ကဲအဖြစ်ဆိုးတာမှသိသေးလားမသိပါဘူးအဖြစ်ဆိုးတာဖြစ်ဆိုးတာမှသိသေးလားသိပါပါဗျာအဖြစ်ဆိုးတာကဒုက္ခကြီးရဲ့အဲ့ဒီဒုက္ခကြီးဟာပရနဲ့ဒုက္ခကြီးဟာဘာတော့ပရပါဗျာအနတ္တရဲ့အဲဒီဒုက္ခကြီးကဘာကြီးတော့အနတ္တပါဗျာဒကာကြီးတော့အတ္တမမှန်ဘူးလားမှန်ပါဗျာအဲအတ္တမလို့ဆိုရင်အဲဒါဒိဋ္ဌိကောအဲဒီအဖြစ်ဆိုတာကြီးအဖြစ်ဆိုတာကြီးကအတ္တလားအနတ္တလားအနတ္တပါဗျာအနတ္တဆိုမှကင်းတယ်ဟောအတ္တဆိုတာအဖြစ်ဆိုတာကြီးကဟိုကိလေသာဟိုညာကကြီးကဖြစ်ဆိုတယ်မဟုတ်လားမှန်ပါဗျာညာကလုံနေတော့အဖြစ်မဆိုးလားဟုတ်ပါပါဗျာအဖြစ်ဆိုးနေတာဟောဟာဝေဒနာကတော့မကောင်းဘူးလားကောင်းပါပါအဲ့ဒါခံစားချက်အဲ့ဒါဘာလို့လဲတော့ခံစားချက်ပါဗျာအဲဝိဘကခံစားတာဘယ်လိုခံစားတော့ခံစားပါဗျာခံစားချက်ကကောင်းနေတော့မဖြစ်ဘူးလားဖြစ်ပါပါဗျာအဲ့ဒါအဖြစ်ဆိုးနေတဲ့ခံစားချက်ကကောင်းတယ်ဆိုတော့โอ้พยายามน่ะลูกอ่ะอภิโซราโซรามันตีได้หอกกะล่ะครับถ้าขันธ์5เจ็ดมันแลตีได้โอ้ปุถุชนย่าတော့ขันธ์5เจ็ดก้าวเนี่ยส่วนน่ะก้าวน่ะมันไล่ปุละไล่ตะล่ะไล่ครับเออไอ้ไล่ได้เนี่ยหอกกะล่ะครับยาริยอคุยยอนัวริยออภิโซมาตีได้ล่ะตีได้ครับเออไล่ได้ไปนี่ล่ะเว้ยအဲ့ဒီအဖြစ်ဆိုတာကိုအနတ္တခေါ်ဘာခေါ်တော့အနတ္တခေါ်ပါဗျာအနတ္တဆိုတာကိုဟုတ်သေးလားဟုတ်ပါဗျာဘယ်သူတော့ကိလေသာဝတ်ဘယ်သူတော့ကိလေသာဝတ်ပါဗျာဒါကိလေသာဝတ်ကိုကိုမလုပ်ဘူးလားလုပ်သလားလုပ်ပါဗျာအဲ့အဲ့လိုဟာကိုကိုသိမှာဒါမှသူတို့ကောင်းတော့ဖယ်တယ်ကျင်တယ်ဆိုတာသူတို့ကောင်းလို့ဆိုတာအဲ့လိုသိလို့ညနာဖယ်နိုင်နေဘူးမကျင်နိုင်ဘူးဆိုတော့အဲ့ဒီအားရမသိသေးလို့မျက်စိကမြင်လို့ရှိလို့ရှိရင်ဒီတာမန်အာယုံအထူးအာယုံတာမန်အာယုံပြန်အထူးအာယုံဆိုတာရှိရမျက်စိကမြင်ရောမြင်ရောမြင်ရင်သမာအာယုံမဟုတ်လားသမာပါဗျာ
အထူးအာယုံဆိုတော့သိခဲ့မဆွဲဘူးလားဆွဲပါဘူးခင်ဗျာအဲဆွဲတာပါခေါ်တော့ဆွဲပါဘူးခင်ဗျာအဲစိတ်ဆွဲတော့စိတ်မကူဘူးလားကူပါတယ်ခင်ဗျာအဲဥပါဒံအာယုံခေါ်တယ်ဆင်းရဲယူပါယုံမဲ့ဆင်းရဲပါတော့ယူပါယုံခင်ဗျာယူပါယုံမဲ့နဲ့သာမန်မထားဘူးသူစိတ်ထဲမှာအထူးလို့ထားလိုက်တယ်ဟုတ်ကဲ့လားဟုတ်ပါဘူးခင်ဗျာအထူးလှတယ်ချောတယ်ပေါ့လူတော်တယ်ရင်းတယ်ပေါ့ဒီကတော့စိတ်ကမကူဘူးလားကူပါဘူးခင်ဗျာအဲ့ဒီဟာကူတာပါတော့ကူပါတာပါဥပါဒံဟိုကအာယုံကဘာအာယုံဖြစ်သွားပြီလို့ဥပါဒံပါဘူးခင်ဗျာအဲဥပါဒံအာယုံဖြစ်သွားတယ်ဥပါဒံမသုံးဘူးဥပါဒံဆိုဆွဲလန်းနေမို့လားမှန်ပါဘူးခင်ဗျာဆွဲလန်းမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအဲ့ဒီဥပါဒံမသုံးဘူးဆိုတော့ဆွဲလန်းနေလားမဆွဲလန်းရင်ဖြစ်သေးလားဖြစ်ပါပါဘူးခင်ဗျာအဲ့ဒီအဲ့ဒီအာယုံနဲ့အထူးအာယုံသောဆောင်ဘုရားရှင်တာမညာအာယုံတာမညာအာယုံအဲ့လိုမှသာအခုကြည့်နေမြင်နေတာဘာအာယုံလုံးတာမညာအာယုံကြားတာတွေလည်းဒီလိုပဲကြားမကောင်းတာတွေရောကောင်းတာတွေရောနားမကောင်းတာတွေရောကောင်းတာတွေရောအဲ့ဒါတွေဥပါဒံအာယုံဖြစ်ဖြစ်ပြီးဆိုရင်ဘာအာယုံကြောင့်ဖြစ်တဲ့တော့ဥပါဒံအာယုံကြောင့်ဖြစ်ဖြစ်သိပ္ပိတ္တဆိုဘာကြာအယုံကြောင့်ဥပါဒာအယုံကြောင့်ဒီထဲမှာမြင်ခဲ့တယ်ဘက်ခံကမလဲမလောက်ဘူးငွေနိုင်ငယ်ဘူးဆိုရင်တွေ့မနေဘူးလားတွေ့ပါဗျာအဲ့ဒါဘာအယုံတော့ဥပါဒာအယုံပါဗျာအဲ့လိုလည်းသိရတယ်ဥပါဒာအယုံဘဝကူးမှန်မကူးဘူးဆိုတာအဲ့လိုဥပါဒာအယုံတွေကြောင့်ကူးတာသိမိလားသိပါဗျာဘာမှလို့ဆိုရင်ဘယ်နဲ့ကူးမလို့အထူးအာယုံကဘာလို့သူတော်တော်လောဘလောဘကမထူးဘူးလားထူးပါရဲ့ဗျာဒေါသကမထူးဘူးလားထူးပါရဲ့ဗျာမောဟကမထူးသေးဘူးလားထူးသေးပါရဲ့ဗျာထူးသေးမောဟပါတော့ထူးသေးပါရဲ့ဗျာလောဘကမထူးဘူးလားထူးပါရဲ့ဗျာဒေါသလည်းမထူးလားထူးပါရဲ့ဗျာမာနတွေကမထူးလားထူးပါရဲ့ဗျာကိလေသာတွေကမထူးဘူးလားထူးပါရဲ့ဗျာထူးသေးတာဘယ်လိုလဲအဲအဲ့လိုမောဟအဲ့လိုသိရတယ်ဇောမလို့ချင်းမသိလို့ချင်းအဲ့ဒါကငားကြီးရဖြစ်သွားတယ်ယောဘကိုလည်းဘာတော့ငားလိုပဲဖြစ်တာပဲဒေါသကိုလည်းငားဒေါသအဲ့ဒါကြောင့်ဘဝသုံးပါးဟာအတူတူလိုပဲဖြစ်သွားဟုတ်ကဲ့လားပြည်လည်းသာလည်းငားပဲကံလုတ်တာကိုလည်းငားပဲမျက်စိတွေနားတွေကိုလည်းအဲငားငူအဲငါနဲ့နေရတာဟုတ်ငါနဲ့မပေါင်းပါဟုတ်ကဲ့လားမှန်ပါဗျာကဲတော့ကြောင်းစောသာ